ကရင်မျိုးသားလူမျိုးရေးတက်မတော်ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးစောဘောကျော်ဟဲသည်ဘူရာဘောဦးဆောင်သည့်ကောရာစစ်ကြောင်းဤရှေတန်းနေမြေများသို့တွားရောက်ခဲ့ကြောင်းကောရာစစ်ကြောင်းမူဘူစောကော်ကမှတ်တမ်းတပ်ပုံများနှင့်အတူအသိပေးထားသည်ကောရာစစ်ကြောင်းကရင်မျိုးသားလူမျိုးရေးတက်မတော်ဒုစစ်ဦးစီးချုပ်နှင့်ကောရာစစ်စင်ရေးမူဘူရာဘောတို့ရှေတန်းတနေရာ၌တွေ့ဆုံသည့်တပ်ပုံကိုပြီးခဲ့သည့်ရက်ပိုင်းကဖော်ပြထားသကဲ့သို့နိုဝင်ဘာ3ရက်တွင်လည်းဒုစစ်ဦးစီးချုပ်ကရှေရန်နယ်မြေများသို့ရောက်ရှိခဲ့သည့်မှတ်တမ်းတပ်ပုံများကိုဖော်ပြခဲ့သည်ဒုချုပ်ကအောင်စေရဘဲမှလဲမီတော့ဘူချုပ်ကြီးဘောကျော်ဟဲနှင့်ဘူရာဘောတို့တွေ့ဆုံသည့်တပ်ပုံဖော်ပြရာတွင်ဘူစောကော်ကရေးသားခဲ့သည်ကော့ဂရာစစ်ကြောင်းသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်အထိနာစေသည့်တိုက်ပွဲများစွာကိုတိုက်ခိုက်အောင်မြင်ထားပြီးနိုင်ငံတော်အဆင့်စစ်စင်ရေးအောင်စေရအမည်ရှိအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းဖွေဖျဲဖြစ်အောင်တိုက်ခိုက်ထားသည်နိုဝင်ဘာ3ရက်တွင်ဖော်ပြသည့်ဒုစစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးဘောကျော်ဟဲရှေရန်စစ်မြေပြင်သို့ဝင်းစင်းနေသည့်တပ်ပုံများတွင်ကော်ရာစစ်ကြောင်းအပါအဝင်တော်လန်ရေးပူးပေါင်းတပ်ကပစ်ချ၍ပြစ်ချခဲ့သည့်ရဟတ်ရင်အားဒုစစ်ဦးစီးချုပ်ကကြီးစုနေသည့်ပုံလဲပါရှိသည်ဒုစစ်ဦးစီးချုပ်ကပြကြရဟရင်အားကြီးစုနေသည့်ဓာတ်ပုံနှင့်ပတ်သက်ပြီးကော်ရာစစ်ကြောင်းအပါအဝင်တော်လန်ရေးပူးပေါင်းတပ်သည်ယခုနှစ်ဇန်နဝါရီလကုန်ပိုင်းတွင်ကရင်ပြည်နယ်တင်ငန်းညီနောင်အခြေစိုက်ခမရ355တပ်ရင်းသို့လာသည့်စစ်ကောင်စီရဟရင်နှစ်စီးကိုပစ်ခတ်ခဲ့ရာရဟရင်ထိမှန်ပြကြခဲ့တမ44တက်မှမူအစ်စ်ဘုံမှုချုပ်အေးမင်းနောင်အပါအဝင်၅ဦးထပ်မင်းဲတည်ဆုံးခဲ့သည်ကော်တူးလေအုပ်ချုပ်နယ်မြေကော်ရာစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်သည်မတ်လ9ရက်တွင်တင်ငန်းညီနောင်ရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်များကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့ရာခမရ355ခမရ356နှင့်ခမရ358အပါအဝင်တင်ငန်းညီနောင်ဗျူဟာတစ်ခုလုံးကိုရရှိခဲ့ပြီးလက်ရှိအချိန်ထိအဆိုပါနယ်မြေကိုစိုးမိုးထိန်းချုပ်ထားသည်ဒုစစ်ဦးစီးချုပ်ဤရှေရန်စစ်မြေပြင်ရောက်ဓာတ်ပုံမှတ်တမ်းများတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များထံမှသိမ်းရထားသည့်လက်နက်ခဲယမ်းများကိုကြီးစုစစ်ဆေးနေသည့်ဓာတ်ပုံအချို့လည်းပါဝင်သည်ကော့ဘရာစစ်ကြောင်းပါဝင်တော်လန်ရေးတပ်များကဆွေတော်ကုန်းဗျူဟာကုန်းကိုသိမ်းပိုက်ပြီးပူးပေါင်းတပ်သည်အောင်စေရစစ်ကြောင်းကိုထိုးစစ်ဆင်တိုက်ခိုက်နေသည်ကရင်မျိုးသားအစည်းအရုံး KAU အုပ်ချုပ်နယ်မြေလေတိုမြို့နယ်မှာအကြမ်းဖက်မြန်မာစစ်ကောင်စီတပ် drone နဲ့ဘုံးကျဲတိုက်ခိုက်မှုကြောင့်ကလေးငယ်တအူတေဆုံးခဲ့တယ်လို့ KAU ဗဟိုကထုတ်ပြန်ပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးအပါအဝင် drone နဲ့ဘုံးကျဲတိုက်ခိုက်နေတဲ့အတွက်ကော်သူးလေအုပ်ချုပ်နယ်မြေဒေသခံပြည်သူလူထုတွေဟာကြောက်ရွံ့ထိတ်လန့်နေရပြီးရွာလုံးကျွတ်တိမ်းရှောင်ရတဲ့ဖြစ်စဉ်တွေလည်းရှိနေတယ်လို့ KAU ကထုတ်ပြန်ထားပါတယ်ဒရုန်းနဲ့တိုက်ခိုက်မှုကြောင့်ရွာသားရဲအေးရွာနေအသက်တစ်နှစ်အရွယ်မောင်လင်းခန့်ဖြိုးမြတ်ထိမှန်တည်ဆုံးခဲ့ပြီးပြီးခဲ့တဲ့အောက်တိုဘာ29ရက်နေ့ကကော်သူးလေအုပ်ချုပ်နယ်မြေလေရိုမြို့နယ်ကွင်းချောင်းဝဒေသမှာစစ်ရေးလှုပ်ရှားနေတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ကရွာသားရဲအေးရွာတဲ့ဒရုန်းနဲ့ဘုံးကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အောက်တိုဘာ28ရက်နေ့ကလည်းကော်သူးလေအုပ်ချုပ်နယ်မြေမုံမြို့နယ်နိုကလော်ကျေးရွာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်စောပါလေကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကော့ဂရိတ်ကြုံတို့ကားလမ်းပေါ်မှာရှိတဲ့ရေပူကြီးကျေးရွာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ရေပူကြီးရွာဒေသခံအမျိုးသားတဦးသေဆုံးခဲ့ပြီးနေအိမ်အဆောက်အဦတွေထိခိုက်ပျက်စီးခဲ့ရသလိုရေပူကြီးရွာဒေသခံပြည်သူ 3,940 ဦးထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာ KNU အုပ်ချုပ်နယ်မြေထဲမှာအရက်သားပြည်သူလူထုအပေါ်ပြစ်မှတ်ထားပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတဲ့အတွက်ပြည်သူအိုးအိမ်အသက်တွေထိခိုက်ပျက်စီးဆုံးရှုံးခဲ့ရကထွက်ပြေးတိမ်းရှောင်နေရတာတွေကြောင့်အခက်အခဲများစွာကြုံနေရတယ်လို့ကရင်လူမှုဖွဲ့စည်းတွေကနေသိရပါတယ်။ကရင်မျိုးသားအစည်းအရုံးKAU တောင်မူခရိုင်နဲ့ဒူပလာယာခရိုင်နယ်မြေတွေထဲမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူ2ဦးသေဆုံးခဲ့ရပြီးလူပေါင်း 3,000 ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုနဲ့ဒေတာရင်းသတင်းရင်းမြစ်ရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။
KAU 当务开业，大部分不按我们设备，有些是新的。阿江畔人马是江西这个，人那几，这样那些妈妈，别看开呀，这一段啊，你应当从天门这西段开边，没有的米得屋，天门地松开吧嘞。阿江畔人马是江西这些，人那几别看木匠，几度那屋嘞，天门这样也开边，地松段嘞，没有的米嘛，有也没有地嘞，可怜动物，建议开的路地也吧嘞。 KAU当务开业那米的嘛，江畔人马是江西这个，大部分是把我们设备，人那几没咋看他别看那些新的呗。江畔人马是江西这些，别看木匠，而且大体该木瑞，你一听明白是木瑞，别包那些新的啦。大便KAU都不拉呀，开业，江都没有那的嘛嘞，澳洲吧，那些新的那个呢，东西的那段，江畔人马是江西，他们呀那呀，东西的那奥肯，这对妙工啊，也不直接。 原来人家只别看木匠，过完了，脑袋们问别只话，别别对嘞，人家只家要包规矩的路 ，KAU 不胡话说话嘞。 在土庙内的，读的土可以跟人，庙大路庙一点么罗，买东这人，欧洲那面撇的，交帮呢没用钱那么撇的，交帮嘛撇大个，谁们的老白家的，农民嘛拉的人的嘛嘞，那是要问嘛嘞，提对木西的，那比等着也得过来，得破大要撇开大嘞西的路，说话也是个表话嘞，江畔人嘛是江土是一路下来的嘛。 李三里、张马，可能是可能呢，其实他们呀，那里包围你的路数吧的，他们呀，那得的，阿那等比那，外加瑞来要其他的水塔的户数的，高度里欧洲那面再投牛那人是江土来的，江畔人马是江西的配呢，多人也不帮的配入澳洲吧，东山的人那人，东京铁队木皮包给的路，马哈没不帮配呀，是的乌城马的西亚的，尼马的也太东京铁队，听那的江畔人马。 是江西的破庙的，农民把那的人的伢人，得变手将的是呀。高头的欧洲那面，得么哈？俺那面跑步庙内，可不是看等大伯人，不知东屋八位，江畔人马是东边。 塞困难屋，潘西亚西边，江畔人马是打狼塞里狼亚西江，不嘛比都路庙也特点特别的。江畔是香港市可保的石坑地，马哈比哈哎呀，一把的石坑的苦皮嘎，这趟过呀，过山的苦的段，来要的水塔比的，起码三月，给大人是别买比度伢啊，原本那石坑，江买潘西的撇钱的，包拉水坑水钱伢，手上没别表露内的，这石坑的苦皮江，说话可保的石坑。 人江畔人马是江西石镇嘛，一路沿阿的亚交看西江的西亚的，澳洲话那些古言的人，可不是看过，顶把也是改变。农民把那东沿的提，可不是看嘛，江畔人马是江西这块文庙古，心灵改造，说话是看松花，特别多江畔人马是江西这块文庙内，提对大伯去拜亚人。 郎，塞里郎的块木是不及东屋八文是东门，塞困的屋角，人那开业面呢，先潘西亚西江的西亚的，说话大伯人不嘛比都路庙一得吧，也沃的屋，你们说加松开亚比，提开灯呀呀都得出来西江坡度，比得带开灯西亚米江这么哈，俺那面木多个，特点特别的。 国人庙里阿夏兰人是江土九十六上内的，昂西亚是江土天开地松木崖壁，西面多南北一带内的户数洼地，跟一边的阿夏兰买人庙里多是江土的，昂西亚是江内，多人也不忘得配入，农民把拉的也内人，那怕大伯是来去把你的路，南面看是一路下都他妈的西亚的。 中路出江畔人马是镇马，南京人啊有木么设备？伢们对唱片跟人得啥碰那家上，比起S给你啊多，江畔人马是江西镇伢人啊拉片木设备，恁那白人中路不都变多的户，恁面跟人伢人家说的，恁那记得了个唱片不都来唱他的户说的。 前一段江畔人马是江西镇马，对应阿片的墓室碑，中路北城马，李三五内，江北城人，东三五看西的户所的。
ก็เกรงอาจารย์พันยมาสิกองศรีมียาวเต็มมาเนื้อวิริแลห้องเนี่ยอาชาแลนเบตุนั่นแหละจีเอ็นตันพิคัมมุลูซองนี่เรื่องสุบารีเนื้อบารายแลนส่งมาเย็นกวยเราที่อาจารย์พันยมาสิกองศรีเป็นมาเนื้ออยู่ท่าดีแลงเกมยาเลชินีดีหูสุดี